Digane General Kuayu Jamet, not my Jansa. The Yaho Checaro, General Palm Sunday Pipade, Sumpelon, the Ninguni, Palm Sunday. Takabaloma Digane, di Nema, Palm Sunday, Jimpa Jabare. Aro Palm Sunday ga Bale Surago, General Tibule Lure, Tajamulo. Loin to Shingley National Takuzi, Shimpiato me, Rima General Kua Yujame Pete. Namatit Korean ma, ne do name yet, Shibade. Any ne do name Yakaro Lego, Atuta Japian Lemio General Shibade. Takuga Christmas Day, Takuga na Nitikune, Narakuga Good Friday, Akuno Pura Mahata Jane, Narakugaro. Easter Sunday, Shimpian Tam Yawdeni, Pide. General Adipwedi go, the children of Pure, Kriania, Baru Puejimpa, the lay. Christmas too, no, the Easter Sunday to Puerto Water, Jansarema, Mapabu, Submata Choka, Pue Melochin Jabu, Kanquate Dule, Shibare. Jansarema, the Puego look Baru, Pedoma, Pure Babu. Tabime Luria look Jade, Papilule, a Joe sheeted to a jam. Na along to a jogo mio man piro load up here. The Jamalo, Diro General, the Chapa Darima, the Chapa Sirima, Puelo de party through loaders, pure po, shrimp po, pipare. The General Krian Bata ma pillow de di Pueri ha pure puation poeta who dead in Mobabu. Whoop you see we pides or Mirantitaba. The Chopueri, the Chopata must puelo de. Payatiat Sagata Koma, Piovenele, Pin Pituane. Dame Generodi, Payat Yane, Wupuma, Miralude. Taja Wupude did not on a computer, Chimone, no Arari Jamulu, Tama Jansa, Ma Puechin Pabu, Manyon Jato Lebe, Young G. Korea, Teta, Bobro Kaima, Pumpio to Depo, A Pere, a Tauku Pude Tremulu, General Puda Pide. A saint Allah le Pitora Pites or Alebe, the Pega and a Shimpiata on Nalebu Lubare. Kero, Easter Johnny Patay in General Tiame Checa, Palm Sunday Namatit, Diganiani Side. Pido, Mounty Thursdays Rashime. Jada Pre, Matang, no? Jada Breni Nyama, the King Shukriha, a Panka Yare, Gita Shima Uyima. Eddie Panka Yare Nyago, Mounty Thursday to Kobare. No, Narakat, not the name at the King Shua, Lewaka Tampoma, the Kambare. Araga Tabjani Pite, Dago Good Friday, Lucore, now Mahatabjab, not an Alube, Patapian Tabare. Naraka, Easter Sunday, Suraka, the Ninglin at the King Shu, the King Shu at the Campire, now Paima, to go Mula Jare, Toto, Jotin Hot at time be. Don't yet miap to need ma. Te gentia, te men go out mean biro, Shimpian Tam Yakere. Dipo, di don't delay who see, Easter a jump your like this one. Easter Sagalong Jarane, the Chetlicha Counterma Wuyame. Easter look you like dane, the care Palm Sunday, Mounty Thursday, Good Friday, Easter Sunday, Diosalia. That's the days or Tibulu, no? Okay. I did all. I go to the Palm Sunday with Jimmy. Pajon Palm Sunday look quietly. The king is soon at the Bidoria, I did the Ningluni ma. Jerusalem go win Larecama, Migli see win Larecama. Luriga, downtown Piapiane, Joso Pido, Tanlu Yeti throat car, Yula Pido. Now, Lama Kenja Piro let in a let my kind biro, Alonga the cade, one pantatane, Josu Jare, Twetchong. Eddie name at Jerusalem, Mu Jigo, Gila Yen, Palm Logore di Tanluen. Sumpelon, Babylon of the palm lift, you had in a pain in a Twetchong. I need, I Sunday need. Palm net period Sunday Mulu. Yeshu go palm your net junior, Josuretta Jamlo, Palm Sunday lo corrupted. How be? Since I am at Kushide, the king your bar Jamlu Jerusalem go will ladly. The Chani ma Wimalabula.
ဘာဖြစ်လို့ဒီနေ့မှာဝင်လာတဲ့ခါမှာဒီလိုကြိုရတယ်လဲပေါ့ကျွန်တော်သိရတဲ့လောက်ဆိုတမန်ကျမ်းစာမှာခရစ်ဝင်ကျမ်း၄ကျမ်းရှိပါတယ်ခရစ်ဝင်ကျမ်းဆိုသခင်ရှုမွေးရာကနေကောင်းကင်တက်တဲ့အထိခရစ်တော်ရဲ့ဘဝအဆုံးအလင်းနော်ရေးထားတဲ့ကျမ်း၄ကျမ်းရှိတယ်ရှင်မာသက်ရှင်မာကုရှင်လုကာရှင်ယောဟန်ဖြစ်တယ်ဒီ၄ခုမှာအားလုံးကိုခြုံတယ်တယောက်ကမရေးတာကိုတယောက်ကရေးတယ်အဲ့လိုဆွတ်ဖက်ပြီးတော့နော်ဒီ၄ခုကျမ်းကိုအားလုံးကိုခြုံပြီးတော့ကြည့်လိုက်တဲ့အခါမှာဆိုရင်အထူးသဖြင့် synoptic gospel လို့ခေါ်တဲ့မာသဲမာကုလုတ်ဒီ၃ခုထဲမှာကြည့်ရင်သခင်ယေရှု၃နှစ်လုံးအမှုတော်ဆောင်တဲ့အထဲမှာဂျေရုဆလင်ကိုအောင်ပွဲခံပြီးတော့ဝင်လာတာဒီတစ်ချိန်ပဲသူတို့ပေါ်ပြတယ်ရှင်ယောဟန်ထဲမှာတော့နှစ်တိုင်းလိုသွားတဲ့ပုံစံနဲ့သူကရေးတယ်ဒါလည်းဖြစ်နိုင်တယ်ဘာဖြစ်လို့လဲဂျူးလူမျိုးတိုင်းအထူးသဖြင့်ယောက်ျားလေးအသက်ပြည့်တဲ့ယောက်ျားလေးမှန်ရင်ဂျေရုဆလင်ရဲ့မိုင်20ပတ်ဝန်းကျင်မှာရှိတဲ့ယောက်ျားလေးမှန်တဲ့မြတ်အဲ့ဒီပတကာပွဲရောက်လာရင်ဂျေရုဆလင်မြို့ကိုတွားပြီးတော့ပတကာပွဲကိုကျင်းပရတယ် Passover feast ပေါ့နော်ကျွန်တော်တို့ဒီမှာနားလည်အောင်ကျွန်တော်ဘာသာပြန်ထားတာအားလုံးမှတ်မိတယ်ကြော်လွန်ပွဲအဲ့ဒီကြော်လွန်ပွဲကျင်းပတာကနှစ်တိုင်းမှာတော့ကျင်းပါတယ်အဲ့ဒီနေ့ရောက်လို့ရှိရင်ယောက်ျားလေးတိုင်းတွားရတယ်ဆိုတော့သခင်ယေရှုလည်းပဲယောက်ျားအသက်ပြည့်တဲ့သူတယောက်ဖြစ်တဲ့အတိုင်းသူလည်းပဲဂျေရုဆလင်ကိုတွားလိုက်မယ်လို့မျှော်လင့်ရတာပေါ့နော်အခုတခါလည်းပဲဒီပတ္တခါပွဲကျင်းပဖို့အတွက်သခင်ယေရှုကကြွလာတာဖြစ်တယ်ပတ္တခါပွဲဆိုတော့အားလုံးတချို့ကသိမယ်တချို့မသိတယ်လို့လည်းရှိမယ်ပြန်ရှင်းပြမယ်ဆိုလို့ရှိရင်အီဂျစ်တွေရဲ့လက်အောက်မှာဣသရေလလူမျိုးတွေကြုံခံတုန်းကဖယားသခင်ဒီမောရှေကိုအသုံးပြုပြီးတော့မောရှေရဲ့ဥဆောင်မှုနဲ့အဲ့ဒီအီဂျစ်ကြုံကနေထွက်မြောက်ကြတဲ့နေ့အထိန်အမှတ်ဖြစ်တယ်။အီဂျစ်ကနေစထွက်တဲ့နေ့အဲ့ဒီညမှာသူတို့အားလုံးဒီသိုးကိုတတ်ပြီးတော့အဲ့ဒီသိုးရဲ့အသားကိုဘာဘီကျူသူတို့လုပ်တယ်။အလွယ်ဆုံးဘာဘီကျူဆိုအားလုံးနားလည်တယ်။ရေမပါဘဲနဲ့ကင်ပြီးတော့သူတို့စားတယ်။ပြီးတော့အသွေးကိုတော့တကားပေါင်မှာသူတို့တုပ်လိုက်တယ်။အဲ့ဒီညမှာအီဂျစ်လူမျိုးတွေအိမ်နေမှာပထမဆုံးသားဦးတယောက်စီတိုင်းကိုဖျားတဲ့ကံဒဏ်ခတ်ဖို့အတွက်ကောင်းကင်တမန်တွေဆင်းလာတဲ့အခါမှာအိမ်ကိုကြီးလိုက်တဲ့တကားမှာသွေးတောက်ထားတာတွေ့ရင်အဲ့ဒီအိမ်ကိုကြော်သွားတယ်သွေးမတောက်တဲ့အိမ်ကိုဝင်ပြီးတော့သားဦးတွေကိုဒဏ်ခတ်တယ်အဲ့ဒီအတွက်ကြောင့်လို့အေးသေးလားအိမ်တအိမ်မှကောင်းကင်တမန်တွေကသူတို့သားဦးကိုတတ်ဖို့အတွက်ဝင်မလာကြဘူးဘာဖြစ်လို့လဲဆိုသူတို့တကားပေါ်မှာတုတ်ထားတဲ့သိုးသွေးကိုမြင်တဲ့အတွက်ကြောင့်ဒီသိုးသွေးအဖြစ်ကောင်းကင်တမန်တွေကကြော်သွားတယ်သူတို့ဟာတေခြင်းပေးဒဏ်ကနေလွတ်မြောက်သွားတယ်အဲ့ဒီအထိမ်းအမှတ်ကိုဘယ်တော့မှဂျူးလူမျိုးတွေကမမေ့ဘူးတခုလည်းပဲဆက်လက်ပြီးတော့ကျင်းပနေဆဲဖြစ်တယ်အဲ့ဒီပွဲကိုတစ်နှစ်တခါကျင်းပတယ်အဲ့ဒီပွဲမှာခုနပြောသလိုယောက်ျားတိုင်းအသက်ပြည့်ပြီဆိုရင်ဂျေရုဆလင်ရဲ့မိုင်20ပတ်ဝန်းကျင်မှာရှိတဲ့လူတွေကမပြတ်မကွက်သွားရတယ်။အဲ့ဒီပွဲအတွက်သခင်ယေရှုနဲ့တပည့်တော်တွေသူတို့ဟာသွားကြတယ်။အလုံးဒီတိုင်းသခင်ယေရှုကဗက်လင်မြို့မှာမွေးတယ်။သို့တော့နာဇရက်မြို့မှာကြီးထွားတယ်။သူအမှုဆောင်တာအဓိကဂါလိလဲပြည်နယ်မှာထူးပဲအဲ့ဒီမှာသူ့ရဲ့ဌာနကအဲ့ဒီမှာရှိပြီးတော့ကပေရနောင်မြို့ဟာသူ့ရဲ့ဌာနချုပ်မြို့ဖြစ်တယ်။အဲ့ဒီကနေဘဟုထားပြီးတော့အဲ့ဒီကနေသူကသာသနာပြုတယ်ဂျေရုဆလင်ကိုတွားခါနေတိုင်းမှာဂျေရုဆလင်နဲ့မိုင်3-4မိုင်လောက်ဝေးတဲ့အဲ့ဒီဘက်တနီဟိုးမဟုတ်နော်ဘက်တနီရွာမှာအဲ့ဒီဘက်တနီရွာမှာအမြဲတမ်းသူခဏနားတယ်ဘာဖြစ်လို့လဲဘက်တနီရွာမှာမာရိနဲ့မာသရဲ့သူတို့ရဲ့မောင်လာဇရုရဲ့ဒီ3ယောက်နဲ့သခင်ယေရှုနဲ့ကတော်တော်လေးကိုယဉ်နေကြတယ်ဒါကြောင့်မလို့သူဒီပတကာပွဲတို့လာတဲ့ခါမှာဘယ်မှာစခန်းချတယ်လဲဆိုတော့ဘက်တနီရွာမှာစခန်းချတယ်ဘက်တနီရွာကနေဂျေရုဆလင်ကိုသွားတယ်ပြီးရင်မိုးချုပ်ရင်ပြန်လာတယ်ဘက်တနီမှာပြန်တဲတယ်နောက်တစ်နေ့ပြန်သွားတယ်ပြီးရင်မိုးချုပ်ကနေပြန်လာတယ်
မြေရမှတ်ထားပါဂျေရုဆလင်မြို့မှာတခင်ရှုမနေဘူးဘက်တနီမြို့မှာမက်တနီရွာမှာပဲသူကစခန်းချပြီးအဲ့ဒီကနေဂျေရုဆလင်ကိုသွားတယ်ဟုတ်ပြီဒါဆိုမျက်စိထဲမှာပေါ်လာပြီအဲ့တော့ကဲသွားမယ်လို့သူတို့စီစဉ်ပြီးဟိုဘက်ကလည်းကျွန်တော်ပြောပြပြီးနော်ပေတရုတို့ပြောတဲ့အကြောင်းတွေဒါပဲပြောတော့ဝင်လိုက်တဲ့အခါမှာလူတွေအားလုံးကတခါတည်းတောင်းဖြတ်နဲ့ကြိုးဆိုကြတယ်တခင်ယေရှုဟာမြေကလေးကိုစီးပြီးတော့လာတယ်ဘာကြောင့်မြေကလေးကိုစီးရတယ်လဲဆိုတော့အကြောင်းရှိတယ်တခင်ယေရှုလောက်လိုက်တဲ့အရာတစ်ခုစီတိုင်းဒီသူမမွေးခင်ကတည်းကနှစ်ပေါင်း900 600 900 800ဒီအတော်တွင်းမှာ prophet တွေကဟောထားတဲ့အချက်လက်တွေနဲ့ကိုက်အောင်အမြဲတမ်းလုပ်တာတူအခုလည်းပဲကျမ်းစာကဘယ်လိုရေးတယ်လဲအရင်တော့က prophet ကြီးတွေကရေးထားတယ်ကယ်တင်ရှင်မေရှိယမီးကိုစီးကြွလာမယ့်အကြောင်းကိုနှစ်ပေါင်း900ကျော်ကလေးက prophet Zachary ကကြိုတင်ဟောထားတယ်အင်္ဂလိပ်လိုတော့ Zechariah ပေါ့နော် prophet Zachary ကနေကြိုတင်ဟောထားတယ်ဘယ်လိုဟောထားတယ်လဲနှစ်ပေါင်း900ကလေးကြိုတင်ပြောတာဇီးအောင်သမီးတို့အလွန်ဝမ်းမြောက်ကြလောအိုးယေရုရှလင်မြို့တို့သမီးကြွေးကြော်လောသူပြောလိုက်ကဘလို့လဲတို့သမီးဆိုတော့ဟာဒီနေ့တို့လေမင်္ဂလာပေါင်းဆိုပွဲမင်္ဂလာဆောင်ပွဲမြတ်ရှိမလားပေါ့နော်မလုပ်လိုက်နဲ့ဒီမှာဇီအောင်တို့သမီးတို့လို့သူပြောတာဟာမင်္ဂလာဆောင်ပွဲမဟုတ်ပါဘူးZion လို့ခေါ်တဲ့ Zion လို့ခေါ်တဲ့တောင်ဟာအရာရေးကြည့်တယ်ဂျူးလူမျိုးတွေအတွက်တခင်ယေရှုနော်ကြွလာတဲ့ခါအဲ့ဒီ Zion တောင်မှာပထမဦးဆုံးခြေချမှာအဲ့တော့ဂျီအလိုခါမြတခင်ယေရှုကြွလာလို့ရှိရင် Zion ကိုခြေချမဲ့ခါ Zion မြို့မှာရှိတဲ့အမျိုးသမီးတွေဘယ်လောက်ပျော်ရွှင်ဝမ်းမြောက်မလဲဆိုတာကိုသူကစိတ်ထဲမှာမှန်းပြီးတော့ပြောပြလိုက်တာဒါကြောင့် Zion တို့သမီးတို့အလွန်ဝမ်းမြောက်ကြလို့ဆိုလိုတာကဇီအောင်မှာရှိတဲ့မြို့သမီးကြီးပဲပြောချင်တာမဟုတ်ပါဘူးမေရှိယအနံ့ကလေးထွက်လာအောင်သူပြောတာဖြစ်တယ်ယေရုရှလင်တို့သမီးတို့ကြွေးကြော်ကြလို့ဆိုတာလည်းပဲမေရှိယကြွလာတဲ့ခါကျဝမ်းမြောက်ဝမ်းသာဖြစ်မဲ့အကြောင်းကိုပြောတာကျွန်တော်တို့အတွက်ကတော့မေရှိယကြွလာပြီနောက်တစ်ခါသခင်ရှုဒုတိယကျင့်ကြွလာဖို့ပဲရှိတယ်အဲ့ဒါပဲကျွန်တော်စောင့်အဲ့မှာဘယ်လိုပြောလဲတရားတစ်ဖြစ်စီရင်၍ကဲတင်ချင်းတို့ရောက်တော့သခင်တင်းဤအရှင်မင်းကြီးသည်မြေမနှင့်မြေကလေးကိုစီး၍နုညံ့တိမ်မွေ့သောစိတ်နှင့်တင်ရှိရာသို့ကြွလာတော်မူသူကိုကြည့်ရှုလောတဲ့နှစ်ပေါင်း900ကလေးကနေရေးထားတာသခင်ယေရှုကြွလာဖို့ကိုနှစ်ပေါင်း900ကလေးပြောထားပြီးတော့ဘယ်လိုလာမလဲမြေကလေးနဲ့မြေမကိုစီးပြီးတော့ယေရုရှလင်ကိုဝင်လာမှာတချို့ကကြံဖန်မိကလေးနဲ့မိမဆိုတော့တခင်ရွှတ်တခါတည်းနှစ်ကောင်စလုံးကိုတခါတည်းစီးတာလားလို့မေးချင်တဲ့လူကမေးသေးတာအဲ့လောက်ထိအောင်လဲမညံ့သင့်ပါဘူးနော်မိနှစ်ကောင်အတူစီးတယ်ဆိုတော့ဘယ်လို့မှကိုမဖြစ်နိုင်တဲ့ဥစ္စာကြီးကိုနော်ဘာပဲပြောချင်တာကမိမနဲ့မိကလေးဆိုမိကလေးနဲ့အမနှစ်ကောင်ရှိမယ်တကောင်ကိုသူစီးမယ်ဘယ်ကောင်ကိုသူစီးမလဲကဲပက်တနီကနေစပြီးတော့သူကနေတခါတဲ့ဂျေရုရှလင်ကိုဝင်ဖို့အတွက်သခင်ရှုသူ့တပည့်နှစ်ယောက်ကိုတောင်းပေးလိုက်တယ်မီးသွားရှာဖို့ဘယ်လိုပြောလဲတင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာ၌ချီနှောင်လျက်ရှိသောမီးမနှင့်မီးကလေးကိုတင်တို့သည်ချက်ချင်းတွေ့မြင်လိမ့်မည်မီးကြိုးကိုဖြေ၍ငါထံသို့ဆောင်ခဲ့ကြသူတစ်ပါးသည်အတင်တို့အားတခုခုကိုဆိုလျင်သခင်အလိုရှိသည်ဟုပြောပြကြလောကဲရှေ့ကိုရွာကိုသွားကြအဲ့ဒီမှာရောက်လို့ရှိရင်မီးကလေးနဲ့မီးမနှစ်ကောင်ချီထားတာကိုတွေးလိုက်မယ်နှစ်ကောင်စလုံးကိုကြိုးဖြီပြီးယူလာခဲ့ကြအဲ့ဒီမှာသူတို့ကတယောက်ကမေးလို့ဟေးဘာလို့မလဲအဲ့လိုမေးရင်သခင်အလိုရှိတယ်ဒါပဲပြောနောက်ဘာမှပြောစရာမလိုဘူးသူတို့တကယ်သွားတယ်တွေ့တယ်ချီမီးတွေကိုဖြုတ်လိုက်တဲ့အခါမှာပိုင်ရှင်ကမေးတာပေါ့ဟေးဘယ်လိုလဲဘာလို့တာလဲမေးတော့သခင်အလိုရှိတယ်ဆိုဩဒီတော့အဲ့ဒီလိုနဲ့သူကဂျေရုရှလင်ကိုဝင်လာတယ်ဝင်လာတဲ့အခါကျတော့
လူတွေကဘယ်လိုပြောကြတယ်လဲဒါဝိသားတော်အားဟောရှနာဖြစ်စေတည်းထာဝရဘုရားရဲ့အခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းကောင်းကင်ဘဝဝေဟောရှနာဖြစ်စေတည်းဟုကြွေးကြော်ကြ၏ကဲအဲ့တော့ဟောရှနာဒါဝိရဲ့သားတို့ပါရတာတခါမှမသိဘူးတဲ့လူအတွက်ဆိုရင်တော်တော်လေးကိုပဟေလိစနေတော့ဒါဝိရဲ့သားဘာဆိုင်လဲနော်ဟောရှနာကဘာလဲအော်ကောင်းကြီးမင်္ဂလာရှိပါစေဆိုတော့ဒါတော့သိပါတယ်ဒီဥစ္စာလေးကိုကျွန်တော်ရှင်းပြပါမယ်မြည်ကိုဘာကြောင့်စီးရတယ်လဲနော်မြည်ကိုစီးတဲ့အကြောင်းကိုတခါတော့ပါရှားပြည်ရဒီတရင်ကိုကြားတာပေါ့ကြားဖို့နောက်ပိုင်းမှာပါနောက်ပိုင်းကြားဘူးတော့ခင်ဗျားတို့တခင်မှာမြင်းမရှိဘူးလားမြင်းမရှိရင်ကျွန်တော်တကောင်လှူခြင်းတယ်မဟုတ်ပါဘူးမရှိလို့မဟုတ်ပါဘူးမြင်းမရှိလို့မြင်းကိုမစီးဘဲနဲ့မြည်ကိုစီးတာမဟုတ်ပါဘူးမြည်ကိုစီးဖို့ကကြိုးတင်ပြီးတော့သူ့မှာအကြောင်းရှိတယ်ကဲမြင်းမစီးဘဲနဲ့မြည်ကိုဘာကြောင့်ရှိလဲအရှိတိုင်းထုံးစံအရှိတိုင်းလို့ပြောတဲ့အခါမှာအရှိအလယ်ပိုင်းတွေပေါ့နော်ဒါကျွန်တော်တို့အရှိအလယ်ပိုင်းနိုင်ငံ the Middle East ဒီနိုင်ငံတွေမှာသူတို့မှာအစဉ်လာရှိတယ်အဲ့ဒီထုံးစံကဘာလဲဆိုတော့မီးဆိုတာငြိမ်းချမ်းရေးကိုစောင့်တယ်ငြိမ်းချမ်းရေးရဲ့သဘောကိုပြောချင်ရင်မီးနဲ့ပတ်သက်လာမီးကိုပုံဆောင်ပြီးတော့ပြောလို့ရှိတယ်နောက်တစ်ခါစစ်တိုက်မယ်ဆိုလို့ရှိရင်မြင်းကိုသူကဖော်ပြတယ်မြင်းရဲ့သဘောကစစ်တိုက်ခြင်းကိုပုံဖော်တယ်အရှိတိုင်းမှာရှိတဲ့နိုင်ငံတွေမှာဘယင်တွေကနော်တနိုင်ငံနဲ့တနိုင်ငံစစ်တိုက်မယ်ဆိုလို့ရှိရင်မြင်းနဲ့သွားမှချီတက်ပြီးတော့သူစစ်တိုက်ကြတယ်ဒါပေမဲ့စစ်မတိုက်ဘဲနဲ့ငြိမ်းချမ်းရေးလုပ်မယ်ပြည်လေအောင်လုပ်ရအောင်နော်ငြိမ်းချမ်းရအောင်လုပ်ရအောင်လို့သူတို့မှာစံတာရှိတယ်ဆိုရင်မြင်းမစီးပဲနဲ့အဲ့ဒီဘယင်ကမီးကိုစီးပြီးတော့သွားတယ်အဲ့တော့သူတို့နိုင်ငံမှာဟိုဘက်နိုင်ငံကဘယင်ဟာမီးကလေးမီးကိုစီးပြီးတော့လာတာကိုထောက်လန်းကြီးတွေကတွေ့တာနဲ့တပြိုင်နဲ့ဒီဘက်ပိုင်းရလူတွေကဘာမှစစ်လက်နဲ့ပြင်စရာမလိုဘူးဘာဖြစ်လို့လဲမီးကိုစီးလာတဲ့အတွက်ကြောင့်ငြိမ်းချမ်းရေးအတွက်ဖြစ်တယ်ဆိုတော့သူတို့သိပြီးသားအဲ့ဒါလိုသိပဲရှိတယ်နော်ဒါကြောင့်မလို့တခင်ယေရှုဟာဂျေရုဆလင်ကိုဝင်လာတဲ့အခါမြင်းစီးလာတယ်ဆိုရင်တော့ဘာတိပဲဖြစ်မလဲစစ်တိုက်ဖို့တူလာတာဒါပေမဲ့ကိုကမြင်းမစီးဘဲနဲ့မီးကိုစီးလာတဲ့အတွက်ကြောင့်မလို့ဒါဟာစစ်တိုက်ဖို့မဟုတ်ဘူးငြိမ်းချမ်းရေးနော် peace အဲ့ဒီသဘောရှိတယ်ဒါကြောင့်ခရစ်တော်ကြွလာကြတဲ့ကမေရှိယသူတို့မျောနေတဲ့သခင်ယေရှုဟာမိကလေးကိုစီးလာတဲ့အခါမှာတချို့လူတွေကလုံးဝအားမရမကြည်မနှက်တွေဖြစ်နေကြတယ်ဒါပေမဲ့အဲ့ဒီအုပ်စုတွေအကြောင်းကိုနောက်မှဒုတိယအဆင့်နဲ့ကျွန်တော်ပြောပြမှာမလို့ခဏထားမယ်ဒီမှာကျမ်းစာမှာဟိုးရင်ကလေးကဘယ်လိုရှိလဲဆိုတော့တပန်ထာဝရဘုရားသည်မောရှေနှင့်အာယုန်တို့ကိုခေါ်၍ထာဝရဘုရားစီရင်ထုံးဖွဲ့တော်မူသောပညတ်တရားဟုမူကားအပြစ်မပါတခါမြထဘိုးမတင်ကွက်ကြားခြင်းမရှိနေသောနမပြိုကိုဣတိလအမျိုးတို့သည်ဆောင်ခဲ့မည်ဟုအမိတ်အကြောင်းဆင့်ဆိုလောရှိကြတဲ့နွားနဲ့ပတ်သက်လာလို့ရှိရင်တခါမှထဘိုးမတင်ဘူးသေးတဲ့နွားတခါမှမစီးဘူးသေးတဲ့နွားအဲ့ဒီမစီးဘူးသေးတဲ့ထဘိုးမတင်တဲ့ဆိုတာတိတ်အရေးကြီးတယ်ဒါကြောင့်တခင်ရှုစီးတဲ့မြည်တွေလည်းပဲဘသူမှမစီးဘူးတဲ့မြင်ဖြစ်ရမယ်သူများစီးပြီးသားမြင်မဟုတ်ဘူးပရိညင်တက်တာကိုဆွဲမဲ့နမနှကောင်ဒီလည်းပဲထဘိုးမတင်ရသေးတော့နွားဖြစ်ရဒါတော့အရန်ရေးကြည့်တယ်အဲ့ဒီထဘိုးမတင်တာရဲ့မစီးဘူးသေးတာရဲ့ကဲအဲ့တော့ကျွန်တော်တို့ကကြွလာတဲ့သခင်ယေရှုဟာဘယ်လိုပုံစံနဲ့ကြွလာတဲ့ဆိုတော့ငြိမ်းချမ်းရေးသခင်အနေနဲ့ကြွလာတယ်ဒါပေမဲ့ဂျူးတွေမျောနေတာကငြိမ်းချမ်းရေးသခင်မဟုတ်ဘူးစစ်ဘရင်စစ်သူရဲ့အဲ့ဒါကိုတို့မျောနေတာ
Julu Muria, since I in hold a hold. Tropaga Nene Senza Pideka. Tabawa Jab. Turogo Duro Payaye Amu. We are the chosen people. Janora Payatakin Yuikautare Amuri, Payaye Amuri Lu Trukutru, Tamapiro, Gong you ne pe me. Turoye, Tamango Gila yen, Dawi min letemaro, Torolego Empire 2009 since Yaude. Todo lebe, Solomon Minji na Paima. Izila nangan na chang kwe tware piro machake ma nyaupai ma shi de Israel nangan ko Assyria ga ting tware piro taungpai ma shi de Judah nangan ko Babylon ga ting tware eri ya ne sab ma jong phit twa jare daw shaw piro takha Persia tet la de Persia jong phit twa pyan O Persia John Pidwale now by ma Greek Lumuri Tellare Maha Alexander the Great Tellare Aeroba Pidwale Greek ye John Pidwapiane Pido di Greco Yomaga Nine Toreka Yoma John Pidwapiane Senzagino Payam Yoba Loco Gong Unire Luria Zedai to the buy John Sessapro Piedeka, Drositema, Belloc Cambimbiro, Belloc Lulachim Lesra, Senzati. Payaya Miolo go unit Lugat, God, Luranga, and name Camberwat, no? Luria pin name choche did it, a single Yauda Kama Druha, Chigo, Machina Nine. Elian is Sabma, Prophet Yahojare, Mino Saita Machane. Amen. Payatake and Arota getting shim Meshia Pume. Meshia Sura Bale. Meshia Sura Bekte Pira Sealinda. Bekte Pira Sealinda Sura Bale. Shimbayan Campo, Shimbayan people dread Sealinda. O di Shimbayan Bashimbayan dread. Julu Murugu getting met. Julu Murico, Ochonire, no, Pinanire, Nanganigo, the car, chim, Mompiro. Julu Murico, John Bawagan, and Lumia, getting met, Meshia, through Sound. So Tania pictures on Sibayan, Siptu Yeji, all nine do, and I would drop Mulin. Majagan Piating and Pome, Meshia Juala, Meshia Juala. Luda is a tema at Meshia Juala Bua, Jan Be Sound Jar. Todo the gay lare cacharo, Bane lare. Mien simila boo. Pasilale, Migli usilare. Pajanle. Prophet pure nature, whole nature, Meshia getting shinsra, Julu Mura, the peta. Taku gong san piro. Turo Julu Mu at that. Turo Jugo be gay port the Petrua. Tamap my usap marcare Mulina. Amanda Payata Kaya season got Julu Mute the mute head to Mahopu. Kabama the lapshi de Louis along the Paya Kurai Pansenta Luri Pite. Paya and me malumio dindy at two dandu pit. That's all. Paya like the Meshia di Lu dying at it. Takaba long at it, getting shim Meshia Penirago. Julu Muri imatama Jim Young you san no? Troye Lumio Tepe Atta Sansanet Care, Tro Tepe Tupecube, Lelo Cubeco, Swenny Lure Tweka, Miolin Tadlu Pimlaro, Manchanet Nanta Macayu Pin. Care the Machanza Machinion Babio Hadle. Tojaya would be already Asa Unai Namale Tole, Kurogu Yi Mayu Yitadi Gulagao, Kuro A Toto Beauty Gulagao. Bo bueno mudi naumat
တတိယ၍မှတ်မိကြ၏တဲ့ကဲတခြားဂျူးတွေမပြောနဲ့သူနောက်ကိုတကောက်ကောက်လိုက်နေမှသူနဲ့အမြဲတမ်းလက်ပွန်းတတိပေါ့နော်နီးနီးကတ်ကတ်အတူသွားအတူလာအတူနေအတူစားအတူအိတ်နေတဲ့တပည့်တွေကတောင်မှမသိကြအော်နေကြတာပဲနောက်မှတော့ဘုံပွင့်တဲ့ခါကျမှသူပြန်ပြီးသတိရတာဖြစ်တယ်ဆိုတော့ဂျူးလူမျိုးတွေအတွက်ကလည်းပဲလွယ်တော့မလွယ်ပါဘူးကဲအဲ့တော့ဂျေရုဆလင်ကိုဝင်လာတဲ့သခင်ယေရှုမေရှိယကိုကြိုဆိုတဲ့ပရိသတ်ကိုကျွန်တော်ကြည့်လိုက်ရင်နှစ်ချမ်းနှစ်ပိုင်းခွဲလို့ရတယ်နော်အဲ့တော့ကြိုဆိုခြင်းနှစ်မျိုးကိုကျွန်တော်ဒီနေ့အဓိကဆွဲမယ်Palm Sunday မှာကယ်တင်ခြင်းအတွက်ကြွလာတဲ့သခင်ယေရှုခရစ်မေရှိယကိုဂျူးလူမျိုးတွေကဂျေရုဆလင်မှာဘယ်လိုကြိုကြတယ်လဲဆိုတာရဲ့ကျွန်တော်တို့ Phoenix Arizona မှာဘယ်လိုကြိုဆိုကြတယ်လဲကျွန်တော်တို့မြန်မာပြည်မှာဘယ်လိုကြိုဆိုကြတယ်လဲကျွန်တော်တို့ရဲ့အသင်းတော်မှာဘယ်လိုကြိုဆိုကြတယ်လဲဆိုတဲ့အချက်ကလေးကိုအရေးကြီးတကြီးထားပြီးတော့ကျွန်တော်ဆွေးနွေးသွားမယ်နံပါတ်1အဲ့ဒီဂျူးတွေထဲမှာကြည့်လိုက်တဲ့အခါမှာပထမအဆုံးသခင်ယေရှုကိုကြိုဆိုတဲ့အခါမှာရှင်ဘုရင်ဖြစ်နေကြိုဆိုတဲ့လူတွေရှိတယ်ဒါကြောင့်သူတို့អော်ကြတဲ့ပုံစံကိုကြည့်ပါအဝိစားတွေသူတို့ခင်းတယ်တည့်ရွတ်တွေခင်းတယ်အဲ့ဒါအတိတ်ပဲပါလေရှင်ဘုရင်လောင်းနေလှည့်တဲ့အခါတိုင်ခံလှည့်တဲ့အခါမှတ်တာတွေကြိုဆိုတဲ့အခါမှာမြေကြီးမှာအဝတ်တွေခင်းတည့်ရွတ်တွေခင်းအဲ့ဒါလိုကြိုဆိုရတယ်ဒါဘုရင်ကိုကြိုဆိုတာတခြားလူကိုဘယ်လိုမှအဲ့လိုမကြိုဆိုအဲ့တော့သခင်ယေရှုကြွလာတဲ့အခါမှာလမ်းမှာအဝတ်ခင်းတယ်တည့်ရွတ်တွေ simplicity ဖမ်းရွက်တွေသူတို့ခင်းတယ်ဆိုတော့အတိတ်ပဲပါလေဤသူသည်ရှင်ဘုရင်ဖြစ်တယ်လို့သူတို့ကြေညာလိုက်တာသူတို့စိတ်ထဲမှာသူ့ကိုရှင်ဘုရင်ဖြစ်တဲ့ကြိုးညိုဆိုတယ်ဆိုတာဖော်ပြတာဖြစ်တယ်နော်ကြည့်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကျမ်းစာကြောင့်တက်တုန်းကနေလှည့်ပြီးတော့ကျွန်တော်တို့အင်္ဂလိပ်ထွက်ကြတယ်။အိုးဟာခါထန်တန်ဘက်မှာကျွန်တော်ရောက်တော့သူတို့တွေကကျူဆိုတဲ့နေရာမှာတော့ကျွန်တော်ချင်းပြည်နယ်မှာတော့ top ပဲသူတို့ကျွန်တော်ရောက်တဲ့ရွာမှာဆိုလို့ရှိရင်ရွာထိပ်ရောက်တာနဲ့ပြအဲ့ဒီမှာကျူဆိုရေး gate တို့လှုပ်ထားတယ်။ကျန်းစာကျောင်းသားတွေကိုကျူဆိုပါတယ် welcome ဆိုတော့ရေးတယ်။ပြီးတော့ဖဲကြိုးလေးတို့ချီထားပြီးပိတ်ထားလိုက်တယ်။ဆိုတော့ကျွန်တော်ရောက်တဲ့အခါဝင်လို့မရတော့ဘူး။အထက်ကနေဆရာတော်မှာပဲနေပါအောင်။အားလုံးစင်တင်ဖြစ်တာနဲ့တပြိုင်နက်သူတို့ကြိုဆိုတဲ့တခြင်းခွဲရတဲ့ပုတ်သူတို့ဆိုတယ်။ဆိုပြီးတဲ့အခါမှာကဲဆရာတို့ဖွဲ့မှာဘယ်သူက leader လဲဆိုတော့ကျွန်တော် leader ပါဆိုတော့ leader ကဆူတောင်းပေးပါဆူတောင်းတယ်ပြီးရင်အဲ့ဒီဖဲကြိုးလေးကိုဖြတ်ပြီးတော့ကျွန်တော်ဝင်ခိုင်းတယ်အဲ့ဒီကနေစပြီးတော့ဘုရားကျောင်းကျွန်တော်တို့ဝင်မဲ့ဘုရားကျောင်းထိအောင်ကိုထင်းရှူရွက်ကလေးတွေကိုတလောက်ထူထိအောင်ကောင်းလို့သူတို့ခင်းထားတာညိနေအဲ့ပေါ်မှာကျွန်တော်ခေတော့တွားကြတာအော်တခင်ယေရှုဂျေရုဆလင်ကိုဝင်တော့ကဒီလိုပဲဖြစ်မှာပဲနော်ဘယ်လောက်ပျော်စရာကောင်းလဲပေါ့ကျွန်တော်ခံစားတာပေါ့ခရစ်တော်ကြောင့်မလို့ရွှေနှောင်းရောင်ကြောင့်ပါးပြောင်နေဆိုသလိုခရစ်တော်ရဲ့အရှင်ကုန်ကြောင့်ကျွန်တော်တို့လည်းပဲအဲ့ဒါလိုကြိုဆိုကြတာပေါ့ဒါအရန်ပဲဒါကျွန်တော်ဒီအထူးပဲသခင်ယေရှုကိုကျွန်တော်တို့ကိုကြိုဆိုတာကျွန်တော်တို့ကိုလှုပ်တာမဟုတ်တော့ကျွန်တော်တို့ပါလာတဲ့ခရစ်တော်အကြောင်းကျွန်တော်တို့တည်ဆောင်လာတဲ့ဧဝံဂေလိကိုသူတို့ဘယ်လောက်ထိအောင်ကြိုဆိုတယ်လဲဘယ်လောက်ထိအောင်နေထွေးနဲ့ welcome လုပ်တယ်ဆိုတာအဲ့ဒီပေါ်မှာမူတည်တာပေါ့လေကဲဟုတ်ပြီတချို့လူတွေကရှင်ဘုရင်ဖြစ်နေကြိုဆိုတယ်ရှင်ဘုရင်ဖြစ်နေကြိုဆိုတယ်ဆိုရင်သတိထားနော်လူတယောက်ကိုဘုရင်ဖြစ်နေကျွန်တော်တို့ကကြိုဆိုတယ်ဘုရင်ဖြစ်နေကျွန်တော်တို့ခန့်နေဆိုရင်ဘာလို့ရမလဲသိလားဘာလို့ရမလဲကိုယ့်ဘက်ကဘုရင်စကားကိုနားထောင်ရမယ်ဘုရင်အမိန့်ကိုလိုက်နာရမယ်ခရစ်တော်ကိုဘုရင်ကဲ့သို့တင်ကြိုဆိုတယ်ဆိုရင်စကားနားထောင်ဖို့မမေ့နဲ့အောင်အခုဂျူးတွေရဲ့အမှားကအဲ့ဒါကြိုဆိုတာကတော့ဘယင်ပုံစံနဲ့သူတို့ကြိုဆိုလိုက်တယ်တိုးတော်လည်းပဲသူပြောတဲ့စကားကိုပြန်နားမထောင်တာအဲ့ဒါခက်တာအဲ့ဒါသူရဲ့အမှား
ဒါကြောင့်မလို့သူတို့ဘလောက်ထအောင်ဒုက္ခခံရတယ်လဲဆိုတာနောက်ပိုင်းမှာเนาะကျွန်တော်တို့ကပ္ပသမိုင်းကိုကြည့်ရင်သိတာတယ်ကဲထားလိုက်တစ်ဖက်ကကြည့်မယ်ဆိုရင်အဲ့ဒီစွန်ပလွန်ခက်ဒီဖမ်လစ်ကဘာအဓိပ္ပာယ်ရှိတယ်လဲဆိုရင်အောင်မြင်ခြင်းအောင်ပွဲခံတဲ့အထိမ်းအမှတ်ရှိတယ်ရှင်ဘုရင်စစ်တိုက်သွားတယ်စစ်အောင်မြင်ပြီးတော့ပြန်လာရင်ပြည်သူလူထုကဖမ်းရွက်နဲ့ကြိုဆိုကြတယ်အဲ့ဒီလိုဖမ်းရွက်နဲ့ကြိုဆိုတာဟာစစ်အောင်တယ်အောင်မြင်တယ်ဆိုတဲ့ဘောစဗမာပြည်လိုပြောမယ်ဆိုရင်တပြေပန်းနဲ့ကြိုဆိုတာကျွန်တော်ငယ်ငယ်တော့တပြေပန်းဆိုတာဘယ်လိုအပွင့်များလဲလို့ကျွန်တော်အရင်စိတ်ကူးရင်တယ်ဒါပေမဲ့တပြေကပန်းမဟုတ်ဘူးနော်တပြေရွက်ဖြစ်တယ်တိုးတော်လည်းပဲတပြေရွက်လို့မခေါ်ဘူးတပြေပန်းလို့ခေါ်တယ်ဒါထုံးစံဒါသူ့ရဲ့အစင်နဲ့အသုံးနှုန်းပေါ့နော်ကဲတပြေပန်းစစ်သားတွေပြန်လာတယ်ဆိုလို့ရှိရင်စစ်တိုက်တဲ့အောင်မြင်လာပြန်လာတယ်ဆိုလို့ရှိရင်ဘာနဲ့ကြိုဆိုတယ်လဲဆိုရင်တပြေအဲ့ဒီတပြေရွက်ကလေးကိုသူတို့စီလေလှုပ်ပြီးတော့စစ်သားတွေတန်းစီတဲ့ခါမှာသူတို့လာတဲ့ခါကျတော့ပြည်သူလူတွေရက်ရွာထဲမှာအချောဆုံးအပြုံမာလေးတွေကိုရွေးထုတ်မှသူတို့ကနေအဲ့ဒီပန်းစီလေးတွေကိုပေးရတယ်တပြေပန်းကိုပေးတယ်ဆိုတာစစ်အောင်တော်သူအောင်မြင်တော်သူအောင်နိုင်သူကြိုဆိုတာဒါပေမဲ့အရှိလေအပိုင်း the middle east မှာဆိုလို့ရှိရင်စစ်အောင်မြင်တဲ့အခါမှာသူတို့ဘာပေးတယ်ဆိုဘာသုံးဆိုတာဖမ်းရွက်ကိုသုံးတာဖြစ်တယ်ဒါကြောင့်လို့သခင်ယေရှုကိုဖမ်းရွက်နဲ့ကြိုဆိုတယ်သူသွားမဲ့လမ်းမှာအဝတ်နဲ့ဖမ်းရွက်တွေကိုခင်းထားတယ်ဆိုတာဟာသခင်ယေရှုကိုဘယင်လို့သူတို့ဆက်ဆံလိုက်တာဘယင်လို့သဘောထားတာပြီးတော့အောင်မြင်သူလည်းဖြစ်တယ်သူတို့စိတ်ထဲမှာဘာမျှော်လင့်တယ်ယောမသူတို့ကိုဖိနှိပ်အုပ်ချုပ်ချယ်နေတဲ့အုပ်ချုပ်နေတဲ့ယောမ empire ယောမအစိုးရကြီးကိုတော်လှန်ပစ်ပြီးတော့တခါတဲ့ဣသရေလနိုင်ငံလွတ်လပ်သောအချုပ်ချအာဏာပိုင်နိုင်ငံတစ်ခုဖြစ်ဖို့ဒါကိုသူတို့မျှော်လင့်တယ်ဒါကြောင့်သူတို့ကြိုဆိုတဲ့အခါမှာနှစ်ခွအချက်နှစ်ချက်သူတို့ရှိတယ်ဘယင်းလိုကြိုဆိုလိုက်တာအောင်ပွဲခံပြီးတော့လာတယ်လို့သူတို့ပြောတယ်အမှန်တော့ဘာအောင်ပွဲမှမလုပ်သေးဘူးဘာစစ်ပွဲမှမရှိသေးဘူးသူတို့စိတ်ထဲမှာကအောင်ပွဲကိုကြိုတင်ပြီးတော့အောင်ပွဲကျင်းပလိုက်တာယောမအစိုးရကိုဖြိုခွဲပြီးတော့စီဇာဘုရင်ရဲ့ယာဇပလင်ကိုတခါတည်းလူယူပြီးတော့မေရှိယကအဲ့ဒီမှာထိုင်မေရှိယညာဘက်မှာဣသရေလလူမျိုး12မျိုးတည်းကနေ6မျိုးကဒီမှာညာဘက်မှာ6မျိုးကဘက်မှာကဘာကြီးကိုအုပ်ချုပ်ဖို့ဒါကိုသူကအယံပဲအာတိတရှိနေအဲ့ဒီစိတ်နဲ့သူကကြိုးဆိုတာသခင်ရှုလာရင်းနဲ့ရည်ရွယ်ချက်နဲ့ကတော့ပြောင်းပြန်စန့်ကျင်ပဲဖြစ်နေတယ်ဆိုတာဒါသိဖို့လိုတယ်ကဲတော့ဘာပဲပြောလူတို့ကအဲ့လိုကြိုးဆိုတယ်ကျွန်တော်ကဘယ်လိုကြိုးဆိုလဲဆိုတော့နောက်မှကျွန်တော်ပြန်ပြီးတော့သုံးသပ်ရအောင်ကဲသူတို့ကြွေးကြော်တန်လေးတွေကိုလည်းရှင်းပြဖို့လိုတယ်သူတို့ကြွေးကြော်တယ်မှာဘယ်လိုကြွေးကြော်လဲထာဝရဘုရားရဲ့ခွင့်နဲ့ကြွလာတော်သူသည်မင်္ဂလာရှိစေတည်းတဲ့ကဲသူတို့ဟေဘရုလိုလဲကျွန်တော်တို့ကြားဖို့အောင်ပေါ့နော်ဘယ်လိုပြောတယ်လဲဘာရုခ်ဟဘာဘာဆမ်ယာဝေဘာရုခ်ဘာဟာဘာဆမ်ယာဝေဆိုတာထာဝရဘုရားယာဝေဆိုတာထာဝရဘုရားသခင်ကိုပြောတာဖြစ်တယ်နော်ထာဝရဘုရားသခင်ရဲ့အခွင့်နဲ့ကြွလာတော်သူဒီမင်္ဂလာရှိပါစေထာဝရဘုရားရဲ့လက်ကဲတင်တော်မူပါနော်ထာဝရဘုရားကဲတင်တော်မူပါတောင်းပန်ပါ၏ဆိုတဲ့ဥစ္စာကသူကစာလံထဲကနေယူတာနော်ကဲစာလံ138-25မှာအဲ့ဒီမှာဘယ်လိုပြောအနာယာဝေဟောစီယာနာအနာယာဝေဟောစီယာနာအိုးထာဝရဘုရားအကျွန်ုပ်တို့ကိုကယ်တော်မူပါ save us now အခုပဲကျွန်တော်တို့ကိုကယ်တင်ပါလို့သူတို့ခေါ်တယ်။ဘာဖြစ်လို့လဲဘယင်မေရှိယစစ်အောင်တော်သူစစ်သူရဲ့ကောင်အဲ့လိုသူတို့ပြောတယ်။ဒါပေမဲ့သူတို့တခင်ဟာမိကလေးစီးလာတာကိုတော့သတိမထားမိကြဘူး။ဟေဘရဲလိုဟောစီယာနာဆိုတာကိုဂရိတ်လိုကတော့ဟောဆာနာဆိုမှသူတို့ဘာသာပြန်တယ်။အဲ့ဒီကနေစပြီးတော့ဟောဆာနာဆိုတော့စာကိုဘာသာနဲ့အတန်ထွက်ကိုယူမှကျွန်တော်တို့ကဘာသာပြန်တာဖြစ်တယ်
ဟောစနာဆိုလို့ရှိရင်ဘာပြောတာလဲအခုပဲကျွန်တော်တို့ကိုကယ်တော်မူပါအခုမနေ့ဖြတ်မဟုတ်အခုဒါကိုတို့ပြောချင်တာအဲ့ဒါလို့တို့ကြိုးဆိုတယ်နောက်တစ်ခါလာရောက်ကြိုးဆိုတဲ့လူတွေကိုကြည့်လိုက်တဲ့အခါမှာလူရန်စား၃မျိုးကျွန်တော်တွေ့ရတယ်ဘာလူရန်စားတွေလဲဆိုပထမအုပ်စုကဘက်သနီရွာကနေလိုက်လာတဲ့လူအုပ်စုတစုရှိတယ်ပြီးတော့ယေရုရှလင်မြို့သူမြို့သားတွေရှိကြတယ်ပြီးတော့တခြားမြို့ရွာတွေကနေပတခါပွဲကျင်းပဖို့အတွက်မိုင်20ပတ်ဝန်းကျင်မှာရှိတဲ့လာတဲ့လူတွေလည်းရှိကြတယ်အဲ့တော့အဲ့ဒီမှာလူရန်စား၃မျိုးလူမျိုး၃မျိုးရှိတယ်အဲ့တွေရှိတယ်ယေရုရှလင်မြို့သူမြို့သားရှိတယ်ဘက်သနီရွာကနေလာတဲ့ဘက်သနီရွာသူရွာသားတွေပါတယ်အုပ်စု၃မျိုးအဲ့ဒီလူအုပ်ကြီးထဲမှာအားလုံးကတစ်ဖွဲ့တည်းမဟုတ်ကြဘူးအဲ့ဒါကိုလည်းပဲကျွန်တော်တို့သိထားဖို့လိုတယ်အဲ့တော့မေရှိယဖြစ်တဲ့ယုံကြည်တဲ့လူတွေကဘယင်ဖြစ်တဲ့သူ့ကိုကြိုးဆိုတယ်ယောမလက်ကနေကာဝယ်ဖို့နော်ကယ်တင်ဖို့အတွက်သူတို့ကမျှော်လင့်ပြီးတော့ကြိုးဆိုကြတယ်ဒါပေမဲ့သခင်ယေရှုသည်သူတို့ထင်တယ်လို့စစ်မတိုက်မှာကိုနော်မှန်ချင်တဲ့နတ်မတွက်ဖြစ်တာကျွန်တော်ပြောပြပြီးပြီနော်သူတို့မျှော်လင့်တာမြင်းစီးပြီးတော့လာစေချင်တာတိုးတော်လည်းပဲမြည်စီးလာတယ်ဘယ်လိုပဲစီးကျမ်းစာထဲမှာသူတို့သိတယ်အိုးဇီယုန်တို့သမီးတို့အိုးယေရုရှလင်တို့သမီးတို့ဝမ်းမြောက်ကြလော့တင်တို့ရဲ့သခင်မေရှိယသည်မြင်းကလေးနဲ့မြီးမကိုစီး၍ကြွလာတော်မူအဲ့လိုပါတဲ့အတွက်ကြောင့်မြည်စီးတာတော့သူတို့လက်ခံတယ်မြင်းမစီးလာတော့လည်းပဲသူတို့လက်ခံတယ်ဒါကြောင့်မလို့သူတို့စိတ်ဓာတ်ကကြမသွားဘူးအဲ့ဒါကြောင့်ဟိုစီယာနာလို့သူတို့အိုကြတာအဲ့ဒါပဲဒါကသူတို့ဒီနောက်ကဒုတိယနိုင်ငံရေးသမားတွေအခွင့်အရေးသမားတွေလည်းရှိတယ်တခုခုလှုပ်ရှားမှုရှိပြီဆိုနိုင်ငံရေးသမားတွေဘယ်တော့မှဆိုအခွင့်အရေးကိုပဲသူတို့ရှာတယ်ဒါကြောင့်ဗမာပြည်မှာနော်ဗမာပြည်မှာကျွန်တော်တို့ပြောကြတဲ့စကားရှိတယ်လူတယောက်စကားအရန်တော်တယ်ပြောဆိုတာလေတကယ်ထောင်လိုက်လို့ရှိရင်တော့ယုတ်တိလည်းတကယ်ရှိတယ်စိတ်ဝင်စားစရာလည်းတိတ်ကြည့်တယ်ဆိုတော့တကယ်ချင်းတွေကဘယ်လိုသတိပေးလိုက်တယ်လားအဲ့အောင်သတိထားတော့အဲ့ကောင်သတိထားအဲ့ကောင်နိုင်ငံရေးသမားလို့ပြောလိုက်လို့ရှိရင်အကောင်းမဟုတ်ဘူးနော်အမေရိကန်မှာတော့ politicians ဆိုရင်တော့နိုင်ငံအတွက်တကယ်ကိုအကျိုးဆောင်တဲ့ပုဂ္ဂိုလ်တွေဆိုမှတော့နားတယ်မြင်တယ်ဂရိတ်တွေမှာဒါပေမဲ့ဗမာပြည်မှာတော့နိုင်ငံရေးသမားဆိုရင်မကောင်းတဲ့အဓိပ္ပာယ်ရှိတယ်လူလိမ်လူညာနိုင်ငံသမားတွေညာတယ်လေငါ့ကိုမဲပေးရင်တော့ငါတပရဖြစ်ရင်ဘာလို့ပေးမယ်ညာလို့ပေးမယ်ဘာလို့ပေးမယ်ကြီးကျယ်အခုလည်းကြည့်ပါလားကျွန်တော်တို့တမရဘာလို့ပေးမယ်ညာလို့ပေးမယ်မဲတွေအများကြီး तू လောက်တယ်ကြည့်ပါလားဘော်ဒါမှာလူတွေအောက်လိုက်ကြီးတွေထွက်လာတဲ့အခါ तू ပြန်မနိုင်တော့ဘူးဖြစ်နေတယ်အဲ့ဒါမျိုးတွေပေါ့လေနိုင်ငံသမားတွေဒီမှာနိုင်ငံသမားတွေကဘယ်သူတွေပါတယ်လဲဆိုတော့လက်နဲ့ပုံသမားတွေပျောက်ကြားစစ်သားတွေပါတယ်အဲ့ဒီပျောက်ကြားတွေကသူတို့အင်္ဂလိပ်လိုအဲ့မို့သူတို့ဂျူးနဲ့ဇဲလတ်တို့ခေါ်တယ်ဒီဇဲလတ်တွေကဘာလို့တလဲဆိုတော့တဲကန်ဒါယစိုင်းနိုင်တဲကန်ဒါယထဲမှာအဲ့ဒီမှာသူတို့ပြည်ကြီးတွေတူးပြီးတော့အဲ့ဒီမှာပဲလက်နဲ့ဒုတ်တွေဓာတ်တွေလှန်နေပေါ့အဲ့ဒီခေတ်တုန်းကဆိုတော့ကိုယ်လုံးစူပါဆူထားတယ်နောက်ပြီးတော့အဲ့ဒီနေ့ထိပဲဣသရေလလူမျိုးတွေကစစ်တိုက်တော့မယ်ဆိုလို့ရှိရင်စိုင်းနိုင်တဲကန်ဒါယမှာသွားပြီးတော့အဲ့ဒီမှာအမြဲတမ်းလေ့ကျင့်တယ်ဘယ်နိုင်ငံကိုတိုက်မယ်ဆိုရင်အဲ့ဒီမှာသူတို့သွားတိုက်မဲ့နိုင်ငံရဲ့မြေပုံအတိအကျသူတို့ကထောက်လန်းရေးတွေကနေပို့ပေးပြီးတာနဲ့အဲ့ဒီမြေပုံကိုစိုင်းတိုင်းတဲကန်ဒါရမှာဖြန့်ချလိုက်ပြီးမှချက်ချင်းဆွဲပြီးမှတကယ်ဝင်စီးမဲ့တိမ့်မဲ့ပုံကိုအဲ့ဒီမှာသူတို့လေ့ကျင့်တယ်အဲ့ဒီမှာအောင်ပြီဆိုတဲ့ခါကျမှသူတို့သွားတယ်ဘယ်တော့မှမမှားဘူးအဲ့ဒီဥစ္စာကတခင်ယေရှုခေတ္တကဒီဇေရတ်ပါတီဝင်တွေအဲ့ဒီမှာလေ့ကျင့်ပြီးသားအဲ့ဒီမှာပဲစီရေးသူတို့လေ့ကျင့်တာအဲ့ဒီဖွဲ့တွေလည်းလာတယ်သူတို့ကအမြဲတမ်းပဲဓမြံကိုဒီထဲမှာသူတို့အမြဲတမ်းပါတယ်တကယ်လို့လူတွိုင်းလာရင်းနဲ့ယောမစစ်သားတွေကြုံခဲ့လို့ရှိရင်အခန့်တင်လို့ရှိရင်တခါတည်းဘိုက်ထဲမှာဓာတ်ကိုထည့်လိုက်ဖို့စင်တင်သူတို့ကင်ထားတယ်ဒီဖွဲ့တွေနော်နောက်တစ်ခါ
Yoma go Dolan Dodger, ye prohibit Tari Bonaturi. Not a go, Batai Gonsong, or not the prayer, Batai Gonsong. Batai Gonsong, Jordan Beduri Pamele, Farasi Pame, Sadusi de Pame, Pamalura Sadu Gabo, no? Piro Basile, Genta Siari, Genta Pokuri Pame. Oh, Genta de Maro Yimatabu, Totore, Sanhedrin. Sanhedrin ဆိုတော့ဒီအဖွဲ့တွေထဲကနေတီးတန့်ခေါင်းဆောင်တွေပြန်ရွေးပြီးမှ80သူရွေးထားတာ Sanhedrin အဖွဲ့ဂျူးလူမျိုးတွေပုံမှာအာနာအကြီးဆုံးတေဒံပေးနိုင်တဲ့အဆင့်က Sanhedrin ခုတခင်ရှုကိုဖမ်းပြီးတော့တရားဆွဲပြအဖွဲ့တွေက Sanhedrin အဖွဲ့ဝင်တွေဖြစ်တယ်ဒီအုပ်စုတွေလည်းပါတယ်အဲ့တော့သူတို့တွေကခရစ်တော်ရဲ့ကြော်ကြားမှုပေါ်မှာမနာလို့ဟာအောင်စရာကောင်းတယ်နော်ဘာသာရေးကောင်းဆောင်တွေကမနာလိုစိတ်ရှိတာဟာကျွန်တော်တို့အယံပဲတတိထားဖို့လိုတယ်ကျွန်တော်တို့ခရိယန်ဘာသာကောင်းဆောင်တွေထဲမှာတော့မရှိတော့ဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့လူဆိုတာမတူတဲ့အတွက်ကြောင့်အစစ်မှန်မဟုတ်တဲ့လူကတော့ရှိချင်လည်းရှိမှာဒါပေမဲ့သိထားပါဂျူးဘာသာရေးကောင်းဆောင်တွေကသခင်ယေရှုကိုသူတို့မုန်းတဲ့အချက်တစ်ချက်ကလူတွေကယေရှုကိုအယားပဲသဘောကျပြီးတော့တစ်ချိန်လုံးယေရှုပြောတဲ့ခါကျတော့စိတ်ထဲမှာမနာလိုဝန်တိုစိတ်တွေကြီးကျယ်ပေါ်လာတယ်ကျွန်တော်တို့ထဲမှာလည်းသတိထားဖို့လိုတယ်အမှုတော်ဆောင်တဲ့နေရာမှာကိုယ့်ထက်တော်တဲ့လူတယောက်ရှိတဲ့ခါကျမနာလိုဖြစ်တယ်ဆိုရင်ဒါမှားတယ်ကိုယ့်ထက်တရားဟောတာပို့တော်တယ်ဆိုရင်မနာလိုစိတ်ပေါ်လာရင်အဲ့ဒါမှားတယ်ကိုယ့်ထက်တရားဟောတော်ရင်ဘုရားသူ့ကိုတုံးချတယ်ကြောက်ဝမ်းသာစရာကောင်းတယ်ကဲစစ်လက်မှကဲသူ့ကိုပန့်ပိုးမှမြတ်မြတ်ဟောအောင်အခွင့်အရေးပေးရမှာဒါမှတရင်ကောင်းလူတွေကြားမှာအမှုတော်ဆောင်တဲ့နေရာမှာအစွမ်းထက်တဲ့လူရှိရင်အဲ့ဒီအစွမ်းထက်တဲ့အတွက်ကြောင့်မနာလိုစိတ်မရှိရဘူးအစွမ်းထက်တဲ့နေရာမှာပန့်ပိုးပြီးတော့ထပ်ပြီးတော့ဒီတဲ့ပိုးပြီးတော့စားတဲ့တပိုးအလုပ်ဆောင်တဲ့သူကကျင့်ပြရဒါဒီဂျူးလူမျိုးတွေဘာသာရေးခေါင်းဆောင်တွေအတွက်ကျွန်တော်သင်ခန်းစာယူဖို့ပြောတာနော်ကျွန်တော်ထဲမှာတော့မရှိတဲ့အတွက်ကြောင့်အရန်ပဲကျွန်တော်စိတ်ချမ်းသာပါတယ်ရှေ့လိမ့်မယ်လို့လည်းကျွန်တော်မမျှော်လင့်ဘူးဘုရားသခင်ကျွန်တော်တို့ကကွယ်ကာဆောင်မှတယ်ဆိုတော့ကဲဂျူးရဲ့ထုံးစံဒီတခင်ယေရှုတို့မုန်းတာနံပါတ်1သူ့ရဲ့ popularity သူက very famous ဖြစ်နေတယ်နော်ဒုတိယဘာလဲဆိုတော့သခင်ယေရှုပြောတဲ့တရားဟောချက်တွေလောက်လိုက်တဲ့အရာတွေဟာဂျူးဘာသာရေးကောင်းဆောင်တွေချမှတ်ထားတဲ့နော်စီးမြင်ပေါင်းနဲ့အမြဲတမ်းပဲစန့်ကျင်ပဲဖြစ်တယ်စာဘနေမှာခရီးမသွားရယေရှုနဲ့တပည့်တို့ရသွားတယ်စာဘနေမှာဘာမှမစားရသူများလေခွေးမှာတော့မှဂျုံနေတခါတဲ့စကူပြီးတော့တခါတဲ့ပါဇက်တဲ့မှာစားသွားကြတယ်ကြည့်ချစ်တော့တာထွက်ကြတယ်ဖာရရှဲတွေကစာဘနေမှာလူနာတွေပြောင်းသူလှုပ်လိုက်တယ်အဲ့တော့တခင်ရှုလှုပ်ပုံကိုကြည့်တဲ့အခါသူတို့လုံးဝမကြိုက်ဘာဖြစ်လို့လဲသူတို့ကအယိုတေးမှမျက်နှိုးထားတဲ့ဒီစီမင်းစီကန်းတွေကိုဘာမှခရုမဆိုင်တယ်လို့နေတဲ့အတွက်ကြောင့်မလို့သူ့ကိုမုန်းတာပါတယ်နောက်နံပါတ်1နံပါတ်3အချက်ကတော့ပို့ပြီးတော့သူတို့ရဲ့မတရားမှုတွေကိုသခင်ယေရှုကတကားတဲ့ဟောလိုက်တဲ့အထဲမှာသူတို့ရဲ့မတရားမှုတွေနော်အကုန်လုံးပါသွားတာယေရှုအမှန်တိုင်းသူဟောတယ်လေဘာဖြစ်လို့သူပြောတယ်ငါဒီလမ်းခီးဖြစ်တမာတရားဖြစ်တမာတရားဆိုတာအမှန်တရားဖြစ်တယ်အသက်လည်းဖြစ် I'm the way the truth ကိုပြောတာယေရှု the truth အမှန်ကိုသူပြောတဲ့အခါမှာဘေးမှာမမှန်တဲ့လူတွေထိကုန်ရောအဲ့ဒါမှသူ့ကိုကြီးကျယ်မုန်းတယ်ကျွန်တော်ကြုံဘူးတယ်ကျွန်တော်အနေနဲ့ကတော့ရိုးရိုးသားသားကျွန်တော်ပြောဆိုလောက်ကင်လိုက်တာပါပဲဒါပေမဲ့ကျွန်တော်ရိုးသားသားပြုမှုလောက်ကင်လိုက်တဲ့အရာကမယိုးမသားမတမာနီးနဲ့လှုပ်တဲ့လူရဲ့အလောက်ကိုပေါ်တော့အောင်ကျွန်တော်ထင်ထင်ရှားရှားပေါ်ပြလိုက်တယ်လို့ဖြစ်သွားတယ်အဲ့တော့လူတွေပြောတာပေါ့ကြည့်လေဆရာဝီလျံကဒီလိုလုပ်တယ်သူကြတော့ဒီလိုလုပ်တယ်ဆရာဝီလျံကဒီလိုပြောတယ်
သူဒီလိုပြောတယ်ဆိုနောက်ဆုံးကြတော့ကျွန်တော်နဲ့သူ့ကိုနှိုင်းလိုက်တဲ့အခါမှာကျွန်တော်ပြောတဲ့အမှန်တရားကျွန်တော်လှုပ်လိုက်တဲ့အမှန်တရားဒီမမှန်တဲ့လူကိုထိခိုက်သွားတဲ့အခါကျတော့အကြီးအကျယ်ပဲကျွန်တော်အမုန်းခံခဲ့ဘူးတယ်ဒါပေမဲ့အဲ့ဒီမုန်းတာကိုကြောက်ပြီးတော့ကျွန်တော်တို့ကအမှန်တရားကိုနောက်ဆုတ်ရမှာမဟုတ်ဘူးတခင်ရှုလည်းပဲအဲ့ဒီမုန်းကိုကြောက်ပြီးတော့အမှန်တရားကိုရက်တက်မထားဘူးအမှန်တရားဒီပြောရမယ်အမှန်တိုင်းဖြစ်ရမယ်ပမာဆိုရှိတယ်အမှန်တရားဒီဖုံးကွယ်ယူမရဘာသာရေးကောင်းဆောင်တွေကယေရှုကိုမုန်းတဲ့ချက်၃ချက်နံပါတ်1တခင်ယေရှု popular ဖြစ်တဲ့ခါမှာမုန်းတယ်အခုလူတွေကအမှန်ဆိုလို့ရှိရင်ကျွန်တော်ဒီ pulpit မှာတခင်ယေရှုကိုကျွန်တော်တို့ကချီးမြှောက်နေကြတာတချို့ကတခင်ယေရှုကိုမချီးမြှောက်ခြင်းဘူးကိုချီးမြှောက်ခြင်းကြတယ်pulpit ပေါ်မှာ state ပေါ်မှာလူတွေရှိမှရှိုးတယ်မျိုးထုတ်မှာကျွန်တော်မြင်မှုပါတယ် praise and worship တွေသူတို့ကဥဆောင်တာကြည့်လို့ရမ်းကောင်းတယ်တိုးတော်လည်းပဲကျွန်တော်ဒီလိုကြည့်လိုက်တဲ့အခါမှာသူဒီဖယားကိုချီးမွမ်းတာမဟုတ်ဘူးသူ့ကိုသူချီးမွမ်းနေတယ်ဆိုကျွန်တော်မြင်တာတည်းရှိတယ်ဒါပေမဲ့ကျွန်တော်ထဲမှာမရှိဘူးနော်အယံဝမ်းသာစရာကောင်းတယ်တချို့ဘာသာရေးကိုအသုံးချပြီးတော့ popularity နာမည်ကြီးလာအောင်လုပ်တဲ့လူတွေရှိတယ်ဇက်ထွင်ကြတဲ့လူတွေရှိတယ် stand မင်းသားတွေလုပ်ကြတယ် stand ထွင်တာပြောတာကတော့တခင်ယေရှုအကြောင်းပါပဲဒီကျမ်းစာပါပဲဒါပေမဲ့သူတို့ရဲ့ main point ကတခင်ယေရှုနဲ့အဲ့ဒီလူတွေကိုမိတ်ဆက်ပေးဖို့မဟုတ်ဘူးအဲ့ဒီလူနဲ့ကိုမိတ်ဆက်ပေးဖို့အဓိကဖြစ်နေတယ်ဒါကြောင့်ကျွန်တော်တို့ကျမ်းစာကျောင်းမှာ homiletic theology ဆိုတာရှိတယ်တရားဟောနည်းပေါ့နော်အဲ့ဒါသင်ရတယ်တရားဟောနည်း theology ကျွန်တော်သင်တဲ့အခါမှာကျွန်တော်တခုအမြဲတမ်းစိတ်ထဲမှာအမြဲတမ်းရှိတယ်be honest to yourself တရားလေးကိုကျွန်တော်အမြဲတမ်းကျွန်တော်လက်ကင်ထားတယ်ယူသားပါဖြူစင်ပါမင်းပြောရမှာကယေရှုအကြောင်းနော်မင်းအကြောင်းမဟုတ်ဘူးနံပါတ်1မှာပြောတာသင်ဟောရမယ့်အရာဒီယေရှုအကြောင်းဖြစ်တယ်သင်ကိုသင်မဟုတ်ဘူးဒါပေမဲ့တချို့တရားဟောတဲ့အခါမှာသခင်ယေရှုအကြောင်းထက်ကိုယ်အကြောင်းကိုပို့ပြီးတော့ဖော်ထုတ်ခြင်းတဲ့တွေလည်းရှိတတ်ကြတယ်ဒါဟာကျွန်တော်တို့မလုပ်ရမယ့်အရာတွေလက်တွေ့နော်ကဲသခင်ယေရှုနာမည်လူတွေကသခင်ယေရှုကိုချီးမွမ်းကြတယ်အော်ကျွန်တော်တားဖို့တဲ့ပါစတာတယောက်ပါစတာလား evangelist လားတော့ကျွန်တော်မမှတ်မိတော့သူတရားဟောတာကောင်းသလားမမင်းနဲ့ပဲဒီတရားဟောချက်သူဟောခဲ့တာအချိန်ပေါင်း100လောက်ရှိဆိုအကုန်အလွတ်ရရှဲပဲနေရာတိုင်းမှာတွားလဲအပိုက်သူဟောတော့သူတိပိသားဒီဥစ္စာတော့ဒီလူတွေအရမ်းကြိုက်မယ်ဆိုသူသိတယ်သူဟောတဲ့အတိုင်းတကယ်လူတွေလည်းကြိုက်ကြတယ်ပြီးတဲ့အခါဆင်းလာတဲ့အခါကျတော့လူတွေသူ့ကိုချီလှုပ်ဆက်တယ်ဟာဆရာတရားဟောတာအရမ်းကောင်းတယ်ဆိုရင်ကျင်းတယ်ကျင်းတယ်နောက်တချို့တွေကဟာဆရာဒီနေ့တရားဟောတာဝိညာဉ်တော်ပါရှိတယ်ဝိညာဉ်တော်ပါရှိတယ်ဆိုတိတ်ပြီးတော့မပြောတော့ဘာဖြစ်လို့ तू ကောင်းတာမှမဟုတ်တာတရားဟောတယ်ဆိုပြီးမဲ့လည်းပဲဖခင်အကြောင်းထက်ကိုယ်အကြောင်းဟောခြင်းပြောကိုကပဲအမှတ်ယူတာ credit ပေါ့ American စကားနဲ့ဆိုလို့ရှိရင် credit ကိုကယူခြင်းတယ်ကျိုးဘာသာရေးခေါင်းဆောင်တွေဒါပဲအဲ့ဒီလိုစိတ်ရှိတဲ့အတွက်ကြောင့်သခင်ယေရှုကိုလူတွေကဟာဘုရားသခင်သားတော်ဖြစ်နိုင်တယ်အပေါ်ရမိတ်နမိတ်လက္ခဏာမျိုးမျိုးလုပ်တယ်။အော်တရားဟောတာလေသူများဟောတာနဲ့မတူဘူး။အော်အမိတ်နေပါတယ် तू ပြောလိုက်တဲ့စကားဩဇာတန်နေပါတယ်လို့ပြောလိုက်တဲ့အခါမှာမခံတာအောင်သူဖြစ်နေကြတယ်။ဘာဖြစ်လို့လဲအဲ့ဒါမနာလို့တာမှန်ပါဒီဂျူးဘာသာရေးခေါင်းဆောင်တွေဒီအချက်၃ချက်ယေရှုပေါ်ပူလာဖြစ်တဲ့အခါသူတို့မနာလို့ဖြစ်လာတယ်ပြီးတော့သူတို့ပြောတာသူတို့တင်ထားတဲ့ဥစ္စာတွေကိုမလိုက်နာတာလေးတစ်ခုတည်းနဲ့သူ့ကိုမုန်းတယ်နောက်ဆုံးတော့သခင်ယေရှုပြောတဲ့ຢာတွေသူတို့မကောင်းတာတွေပေါ်တဲ့အတွက်ကြောင့်ပုံမှန်မုန်းလာတယ်အဲ့ဒီဥစ္စာတွေကျွန်တော်သင်ခန်းစာယူဖို့ဖြစ်တယ်ကဲတော့ဒီမှာကျွန်တော်လူကြီး၃အုပ်ထဲမှာကျွန်တော်တို့ဘယ်မှာပါလဲဆိုတော့ကျွန်တော်သုံးသပ်ရအောင်ကိုသုံးသပ်ရအောင်ဘယ်ထဲမှာကျွန်တော်ပါတယ်မေရှိယဖြစ်နေကျူဆိုတဲ့ထဲမှာကျွန်တော်တို့ပါသလားသခင်ယေရှုကိုဟိုဇေယနာနော်
Messiah ဆိုမှကျွန်တော်တို့ကြိုးဆိုသလားကယ်တင်ရှင် Messiah နဲ့ကျွန်တော်ကြိုးဆိုတယ်ဆိုရင်ဘာလို့တလဲနာခံခြင်းတက်တာလို့တယ်မိတ်ဆွေကျွန်တော်တို့ဒီတခင်ရှိကို Messiah ဖြစ်နေကြိုးဆိုရမယ်ဖခင်သခင်ဗိတ်သိပ်ပေးတဲ့ Messiah ကယ်တင်ရှင်ဖြစ်နေကျွန်တော်တို့ကြိုးဆိုရမယ် Messiah ဒီ Creator ဆိုတာအဲ့ဒါပဲ Messiah လို့ခေါ်တဲ့ဒီ Messiah ကိုတခါတည်းအင်္ဂလိပ်လိုက Messiah ဖြစ်သွားတယ်ဒီ Messiah က Greek လိုဘာသာပြန်တဲ့အခါဘယ်လိုပြန်တယ်လဲသိလား Christos ဒါကြောင့်အဲ့ဒီ Christos ကနေ Creator ဆိုတာထွက်လာတာဒါကြောင့်မလို့ယေရှုကိုကျွန်တော်တို့က Creator ဖြစ်နေကြိုးကိုကြိုးရမယ် Creator ဖြစ်နေကျွန်တော်တို့ကြိုးဆိုရမယ် Messiah ဖြစ်နေကျွန်တော်ကြိုးဆိုရမယ်ကယ်တင်ရှင်ဖြစ်နေကြိုးဆိုရမယ်သို့တော့သိထားဖို့က Messiah ဖြစ်နေကြိုးဆိုတယ်ဆိုရင်ဘာလို့ဖို့လို့လဲကိုယ့်ဘက်ကနာခံဖို့လို့တယ်နာခံခြင်းတက်တာလို့တယ်တကယ်ကျွန်တော်နာခံရသလားကျန်းစာပဲတော်သူနေစီပဲကျွန်တော်တို့တခုခုလှုပ်ခြင်းနဲ့မကြည်မနှက်ဖြစ်လာတဲ့ခါကျတော့ဖျားတရားတဲ့ခယူမဆိုင်ကျင်တော့တခင်ရှော့ဘလို့ပြောတယ်ပြောတာယေရှုပြောတာယေရှုပဲငါတို့ပဲအဲ့လိုပြောတယ်လို့ရှိကြတယ်အဲ့လိုမဟုတ်ဘူးရှေးတော့ခရိယာနေဟာတကယ်ကိုသူခရစ်တော်ပြောတဲ့စကားကိုမြေဝဲမကြနားထောင်ကိုကြီးကကျွန်တော်တို့ဟာအရန်ပေါ့ဆလာတယ်ကဲကျွန်တော်တို့ထဲမှာတော့နိုင်ငံရေးသမားမရှိဘူးကျွန်တော်ဝမ်းသာတယ်နိုင်ငံရေးသမားတွေကများတော့ဗျကိုကြိုးရှာတွေများတယ်တိုးတော့ကျွန်တော်ဒီလောကီနိုင်ငံရေးသမားတော့မဟုတ်တော့လည်းပဲကောင်းကင်နိုင်ငံရေးတော့ကျွန်တော်လုပ်ရမယ်အခုကျွန်တော်ကောင်းကင်နိုင်ငံရေးကိုလုပ်နေကြတယ်ဘယ်လိုလုပ်လဲကယ်တင်ခြင်းကိုကျွန်တော်ဟောတယ်မဟုတ်လားလောကီနိုင်ငံရေးသမားတွေကသူတို့ပါတီအောင်မြင်ဖို့အတွက်သူတို့အာဏာရဖို့အတွက်သူတို့ဟာဟောပြောကြတယ်စီယုံကြတယ်ကျွန်တော်တို့ကတော့ကျွန်တော်တို့အတွက်မဟုတ်ဘူးခရစ်တော်အတွက်ကျွန်တော်တို့ကကောင်းကင်နိုင်ငံရေးနဲ့ကျွန်တော်တို့ကလုပ်တယ်ဒါကြောင့်မလို့ ENM Evangelism and Mission ဆိုတာအရင်ကြီးတယ်ကျွန်တော်အားလုံးလုပ်နေတဲ့အရာအားလုံးပေါင်းလိုက်ရင် mission ဖြစ်တယ်ဆိုတာကိုသိဖို့လိုတယ်နော်ကဲအဲ့တော့ကျွန်တော်တို့ဟာဘာသာရေးသမားတွေလိုလူများကျွန်တော်တို့အထဲမှာရှိနေသေးသလားဂျူးဘာသာရေးသမားမျိုးလိုကျွန်တော်တို့အထဲမှာရှိတာကိုယ့်ကိုယ်သုံးသပ်ဖို့ဖြစ်ပါတယ်အဲ့တော့သခင်ယေရှုကိုသင်မိခဲ့သူကြိုးဆိုသည်ရှင်ဘုရင်ကဲ့သို့ကြိုးဆိုသလားနာခံပါမေရှိယကဲ့သို့ကြိုးဆိုသလားယဉ်ချမ်းရေးအတွက်လုပ်ပါဘုရားရှင်ကောင်းကြီးပေးပါစေအာမင်